္ဂလာပါရှင် MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံစီစဉ်ကနေကြိုဆိုပါရစေ။ဒီကနေ့မြန်မာတက္ကသိုလ်1389ခုနှစ်တပေါင်းလာဆန်14ရက်ခရစ်တက္ကသိုလ်2016ခုနှစ်မတ်လ22ရက်အင်္ဂါနေ့ညနေ6နာရီချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မှရှုစားရမယ့်သတင်းတွေမှာဆိုရင်တော့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ဆိုရအဖွဲ့တည်းရဲ့နိုင်ငံခြားရေးဝန်ကြီးဌာနအပါအဝင်ဝန်ကြီးဌာန၄ခုမှပြည်အောင်စုဝန်ကြီးအဖြစ်တာဝန်ယူသွားဖို့ရှိနေတဲ့တွင်ဝန်ကြီးဌာနတွေရှော့ချလိုက်တာကြောင့်ထွက်လာတဲ့တိုင်းပြည်ဘန်နာတွေကိုပညာရေး၊ကျန်းမာရေး၊ကျေးလက်ဒေသဖွံ့ဖြိုးရေးတွေမှာပုံမှန်သုံးစွဲသွားမယ်လို့သမရသစ်ဖြစ်လာတဲ့ဦးထင်ကျော်ကပြောကြားလိုက်တဲ့အကြောင်း88မျိုးဆက်ကျောင်းသူဒေါ်နီလာသိန်းကမယန်းကုန်းရဲစခန်းမှုကိုဂုံတိတ်ခါညှိုးနှံစေမှုနဲ့တရားစွဲဆိုမှုအပေါ်မယန်းကုန်းမြို့နယ်တရားရုံးကလက်ခံလိုက်တဲ့တဲ့စားတဲ့တဲ့တွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကုပ္ပထမအဆုံးအနေနဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ဆိုရဖွဲ့တင်မှာနိုင်ငံသားရေးဝန်ကြီးဌာနအပါအဝင်ဝန်ကြီးဌာန၄ခုမှပြည်အောင်စုဝန်ကြီးဖြစ်တာဝန်ယူသွားဖို့ရှိနေတဲ့တဲ့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းကို MCN ရဲ့နေပြည်တော်သတင်းတော့ခိုင်စင်ဦးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မကြခင်ပေါ်ပေါက်လာတော့မယ့်အစိုးရအဖွဲ့မှာဒေါအောင်ဆန်းစုကြည်ကနိုင်ငံခြားရေးဝန်ကြီးဌာနအပြင်သမ္မတရုံးဝန်ကြီးဌာန၊ပညာရေးဝန်ကြီးဌာနနဲ့အတူလျှက်စနစ်စွမ်းရည်ဝန်ကြီးဌာနတွေရဲ့ပြည်ထောင်စုဝန်ကြီးအဖြစ်တာဝန်ယူဖို့ရှိနေပါတယ်။နိုင်ငံတော်သမ္မတအသစ်ဖြစ်လာတဲ့ဦးထင်ကျော်ကမတ်လ22ရက်နေ့ပြည်ထောင်စုလွှတ်တော်မှာသူဖွဲ့စည်းမဲ့အစိုးရအဖွဲ့ရဲ့ဝန်ကြီးဌာန22ခုမှာတာဝန်ယူဆောင်ရွက်မဲ့ဝန်ကြီး18ဦးအမည်စင်းတွေကိုတင်သွင်းစဉ်မှာဒေါအောင်ဆန်းစုကြည်ကအဲ့ဒီလိုဝန်ကြီးဌာန၄ခုကိုတာဝန်ယူမဲ့အကြောင်းကိုဖော်ပြလာတာဖြစ်ပါတယ်။မြန်မာတော်သမ္မတဖြစ်ရွေးချယ်တင်မြှောက်ခံထားရသူကတင်ပြထားတဲ့ဝန်ကြီးများဖြင့်ခက်ခဲတာဝန်ပေးတဲ့ပုဂ္ဂိုလ်များရဲ့အမည်စင်းကိုပြည်တော်စုလွတ်တော်ဆိုင်ရာမိဝေ29မိဝေဘွဲကကြီးနဲ့လွတ်တော်သူဖတ်ကြားတင်ပြပါမယ်။၁ဒေါက်တာဆန်းစုကြည်၂ဒေါက်တာအောင်သူ၃ဦးတန့်စင်မော၄ဒရဂူအောင်ငါဦးအောင်ဝင်းချောက်ဦးသိန်းဆွေခုနှစ်ဦးကျော်ဝင်းရှစ်ဦးခင်မောင်ချူကိုဒေါက်တာမြင့်ထွေးတစ်ဆယ်ဦးဝင်းခိုင်ဆက်တဲ့ဒေါက်တာဝင်းမြိုက်အေးဆက်နှစ်ဦးဦးမောင်ဆက်သုံးဒေါက်တာတန်းမြင့်ဆက်လေးနိုင်တက်လူဆက်ငါဒေါက်တာပေမြင့်ဆက်ချောက်ဒုတိယဘုံချုပ်ကြီးစင်ဝင်းစကုနေဒုတိယဘုံချုပ်ကြီးကျော်စွေနဲ့ဆက်ရှိဒုတိယဘုံချုပ်ကြီးရဲအောင်ဖြစ်ပါလေဒီလိုပြည်ထောင်စုဝန်ကြီးအဖြစ်တာဝန်ယူရမယ့်ဒေါက်အောင်ဆန်းစုကြည်ဟာ2008ဖွဲ့စည်းပုံအခြေခံဥပဒေအရလွှတ်တော်ကိုယ်စားလှယ်အဖြစ်ကရောပါတီဥက္ကဋ္ဌတာဝန်တွေကပါနှုတ်ထွက်ပေးရမယ့်အခြေအနေမျိုးတွေလည်းဖြစ်ပေါ်နေတာပါနိုင်ငံခြားရေးဝန်ကြီးဌာနအနေနဲ့ပေါ့နော်ယူလိုက်ပြီးတော့ဒါပေမဲ့ NGO ရဲ့ဖွဲ့စည်းပုံအရဆိုရင်တော့ပေါ့နော်ဒီဝန်ကြီးဌာနယူလိုက်ပြီးဆိုရင်ပါတီကိုဖူးဆောင်မှုရှိရတော့ဘူးလို့အနေနဲ့သိထားတယ်ပေါ့နော်အဲ့ဒီအပေါ်မှာလည်းရှေ့မှာပေါ့နော်အနေနဲ့စောင့်ကြည့်ရဦးပါပါနော်အနေနဲ့လွတ်တော်ဒီဒီလွတ်တော်ကိုယ်စားလှယ်တရားစီဥပဒေပြူရတဲ့တော့ဥပဒေကိုလည်းဟိုတန်ဖိုးထားဖို့လိုအပ်ပါလေဥပဒေကိုပေါ့နော်အနေနဲ့လေးစားလိုက်တာကိုလည်းလိုအပ်ပါလေအခုလိုပေါ့လေအမြင်ကပုံကိုယ်လေးရောပါတယ်ဒီခံပြုတ်တွေကလည်းပါတယ်ဆိုတာပေါ့နော်အနေနဲ့လည်းတော့လို့ဆိုပါတယ်အသစ်ဖွဲ့စည်းဖို့ပြည်အောင်စုလွှတ်တော်ကိုတင်ပြခဲ့တဲ့ဝန်ကြီး18ဦးထဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်က6ဦးပြည်အောင်စုချက်ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီက2ဦးပါဝင်ပြီးကျန်7ဦးကတော့တက်သည့်ပညာရှင်တွေပါဝင်ထားတာပါအဲ့ဒီဝန်ကြီးအမည်စင်းတွေကိုတော့မတ်လ24ရက်နေ့ပြည်အောင်စုလွှတ်တော်မှာကန့်ကွက်သူမရှိရင်အတည်ပြုသွားဖို့ရှိနေပြီးကန့်ကွက်သူရှိခဲ့မယ်ဆိုရင်တော့မဲခွဲဆုံးဖြတ်သွားဖို့ရှိနေပါတယ်ရှင်နိုင်ငံတော်သမ္မတအသည့်ဖြစ်ရွေးကောက်တင်မြှောက်ခံရတဲ့ဦးထင်ကျော်ကသူဖွဲ့စည်းမဲ့အစိုးရအဖွဲ့မှာပါဝင်မဲ့ပြည်ထောင်စုအဆင့်ဝန်ကြီးဌာနတွေမှာတာဝန်ယူဆောင်ရွက်ကြမဲ့ဝန်ကြီးတွေရဲ့အမည်စင်းတွေကိုပြည်အောင်စုလွှတ်တော်မှာတင်သွင်းလိုက်ပါတယ်။မတ်လ22ရက်နေ့ကကျင်းပတဲ့ပြည်အောင်စုလွှတ်တော်အစည်းအဝေးမှာအစိုးရအသစ်ဖွဲ့မှာပါဝင်မဲ့ဝန်ကြီးဌာန22ခုမှာတာဝန်ယူဆောင်ရွက်ကြမဲ့ဝန်ကြီး18ဦးအမည်ကိုတင်သွင်းလိုက်တာဖြစ်ပါတယ်။ဒီပြည်အောင်စုဝန်ကြီးအမည်စင်းတွေကိုမတ်လ23ရက်နေ့ပြည်အောင်စုလွှတ်တော်အစည်းအဝေးမှာအတည်ပြုချက်ရယူဖို့လည်းရှိနေရဖြစ်ပါတယ်ရှင်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေအနေနဲ့အခြားလူမှုရေးအသင်းအဖွဲ့တွေမှာပါဝင်နေရင်ဒါမှမဟုတ်ပါဝင်ဆောင်ရွက်မယ်ဆိုရင်ဗဟိုအလုံးမှုဆောင်အဖွဲ့ရဲ့ခွင့်ပြုချက်ကိုရယူကြရမယ်လို့ကြေညာချက်ထုတ်ပြန်လိုက်ပါတယ်။မတ်လ20ရက်နေ့ကပြုလုပ်တဲ့ဗဟိုအလုံးမှုဆောင်အစည်းအဝေးဆုံးဖြတ်ချက်အရမတ်လ21ရက်နေ့မှာကြေညာချက်ထုတ်ပြန်လိုက်တာဖြစ်ပါတယ်။
အဲ့ဒီညချက်ထဲမှာပဲပါတီဝင်တွေအနေနဲ့အဲ့ဒီလိုအခြားလူမှုရေးအသင်းအဖွဲ့တွေနဲ့ပတ်သက်တဲ့လုပ်ငန်းတွေကိုဆောင်ရွက်ဖို့ရှိရင်လည်းဗဟုအလုံးမှုဆောင်အဖွဲ့ရဲ့ကြိုတင်ခွင့်ပြုချက်ကိုရယူဖို့ကိုလည်းညွှန်ကြားထားတာဖြစ်ပါတယ်ရှင်။ဝန်ကြီးဌာနတွေရှင်းချလိုက်မှုကြောင့်ထွက်လာတဲ့တိုင်းပြည်ဗန္ဓာတွေကိုပညာရေး၊ကျန်းမာရေး၊ကျေးလက်ဒေသဖွံ့ဖြိုးရေးတွေမှာပုံမှန်သုံးစွဲသွားမယ်လို့သမရသည့်ဖြစ်လာတဲ့ဦးထင်ကျော်ကပြောကြားလိုက်ပါတယ်။ဒီသတင်းကို MCN သတင်းတော်ဗျူလာဦးကသတင်းပေးပို့ထားဖြစ်ပါတယ်။မလန၂၁ရင်းကပြည်တော်စုလွတ်တော်အစည်းအဝေးအတွင်မှနိုင်ငံတော်သမ္မတအဖြစ်ရွေးကောက်တင်မြှောက်ခံထားရတဲ့ဦးထင်ကျော်ကသူဦးဆောင်ဖွဲ့စည်းမဲ့အစိုးရအဖွဲ့မှပါဝင်မဲ့ဝင်ကြီးဌာနတွေရဲ့အမိစင်ကိုရှင်းလင်းတင်ပြစင်မှာပြောကြားလိုက်တာပါ။ဒီလိုပြောကြားတဲ့နေရာမှာတော့ဝင်ကြီးဌာနတွေရှော့ချလိုက်တာကြောင့်တက်တန်၅နှစ်အတွင်မှတန်ပေါင်း5000လောက်ရှိတဲ့လစာနဲ့အဆောင်အယောင်စရိတ်တွေကိုပညာရေး၊ကျန်းမာရေးစည်းလက်ဒေတာဖွင့်ဖြိုးရေးတွေမှာပုံမှန်သုံးဆွဲသွားမယ်လို့ပြောကြားလိုက်တာဖြစ်ပါတယ်။ဥပမာရှော့ချလိုက်တဲ့ဝန်ကြီးများရဲ့တန်ပေါင်း5000ခန့်ရှိတဲ့လစာနဲ့အဆောင်အယောင်ဈေးများကိုနိုင်ငံတော်မှာလိုအပ်နေတဲ့ပညာရေး၊ကျန်းမာရေးစည်းလက်ဒေတာဖွံ့ဖြိုးတိုးတက်ရေးတို့မှာပုံမှန်သုံးဆွဲနိုင်မှာဖြစ်ပါတယ်လက်ရှိအခြေအနေမှာတော့ဝင်ကြီးဌာနပေါင်း30ကျော်ကနေပေါ်ပေါက်လာမဲ့အစိုးရအဖွဲ့အသင်းမှာတော့20ဌာနအထိရှော့ချလိုက်တာဖြစ်ပါတယ်ရှော့ချတဲ့ဝင်ကြီးဌာနတွေအနေနဲ့ဂန္ဓာအလိုက်သက်ဆိုင်ရာဝင်ကြီးဌာနအောက်မှာဦးစီးဌာနတွေအနေနဲ့ဆက်ရှိနေမှာဖြစ်ပြီးနိုင်ငံဝန်ထမ်းအဖြစ်တာဝန်ထမ်းဆောင်နေကြတဲ့အစိုးရဝန်ထမ်းတွေရဲ့အလောက်ကိုင်းအတွက်ကိုလည်းအာမခံချက်ပေးထားတယ်လို့နိုင်ငံတော်သမ္မတကပြောကြားထားတာပါအောက်ခြေလူတန်းစားကျမတို့ဆိုရင်ဥမာကျမတို့ဆိုရင်ခလေးအတွက်ပေါ့ပညာရေးအတွက်သူတို့ကပံ့ပိုးရတယ်လမ်းပေးဆိုင်ရောင်းရတယ်လမ်းပေးဆိုင်ရောင်းချင်လိုက်လို့တော့မဟုတ်ဘူးမတက်နိုင်လို့ရောင်းရတာပေါ့ဒါပေမဲ့ကျမတို့လူချင်တာကတကယ်လို့ကျမသမရတည်းတက်လာလို့ရှိနေကျမတို့စီးပွားရေးပညာရေးခလေးပညာရေးပြီတိထက်သူတွေအောင်ကျမတို့ညှော်လင်းတာပေါ့နော်ကွာပြောင်းလဲမှုကတော့အများကြီးရှိမှာပဲ။ဘာလို့တော့အခုအားလုံးကလုံးမဲ့လူတွေကြီးပဲလေ။ဟုတ်တယ်မလား။အဲ့မို့။အေဂျင့်လေးနဲ့အဲနေထိုင်စားသောက်ဖို့ကတော့အဓိကအဲ့ဒါမျိုးလေးနဲ့ကျွန်တော်တော့ဘာမှမပြောလဲ။စီးပွားရေးပြောင်းလဲတာကိုလိုချင်တာပေါ့။နော်။ဒီလိုက်လို့လည်းစားတယ်။အဆင်ပြေပြေနဲ့ရောင်းဝယ်ဖောက်ကားလို့ရရင်ကြီးနေတာပေါ့။လက်တလုံးမှာတော့နိုင်ငံတော်သမ္မတဦးထင်ကျော်ကသူ့အစိုးရအဖွဲ့မှာပါဝင်မဲ့ဝင်ကြီးဌာန21ဌာနမှာတာဝန်ယူဆောင်ရွက်ကြမဲ့ပြည်ထောင်စုဝန်ကြီး18ဦးရဲ့အမိစင်းကိုပြည်ထောင်စုလွတ်တော်ထံတင်ပြထားပြီးမကြာခင်မှာအဆုံးဖြတ်ရယူဖို့ရှိနေတာလည်းဖြစ်ပါတယ်ရှင်။88မျိုးဆက်ကျောင်းသူဒေါ်နီလာသိန်းကမရဲကုန်ရဲစခန်းမှုရဲအုပ်တန်ဝင်းကိုဂုံတိတ်ခါညှိုးနှံစီမှုနဲ့တရားစွဲဆိုချက်အပေါ်ကိုမရဲကုန်မြို့နယ်တရားရုံးကလက်ခံလိုက်ပြီးဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးမရဲကုန်မြို့နယ်တရားရုံးကိုဒေါ်နီလာသိန်းကဦးတိုက်လျှောက်ထားရမှာမူတွဲအမှတ် 319 နဲ့မက်ရှလ21ရက်နေ့ကလက်ခံလိုက်တာဖြစ်ပြီးလာမယ့်ဧပြီ4ရက်နေ့မှာအဲ့ဒီတရားရုံးကစတင်ကြားနာဖို့ရှိနေရလို့လည်းဦးကျင်မီက MCN သတင်းဌာနကိုပြောပါရယ်ပြီးခဲ့တဲ့နှစ်ကဖြစ်ပွားခဲ့တဲ့ကျောင်းသားတွေဦးဆောင်တဲ့မြို့သားပညာရေးဥပဒေကြမ်းစန့်ကျင်ရေးဆန္ဒဖော်ထုတ်မှုမှာဒေါ်နီလာသိန်းပါဝင်ခဲ့တယ်ဆိုတဲ့စွပ်စွဲချက်နဲ့မြန်ကုန်းမြို့နယ်ရဲစခန်းကပုံမှန်ဆက်ရှင်နဲ့စတင်တရားစွဲဆိုခဲ့တာပါအဲ့ဒီမှုနဲ့ပတ်သက်ပြီးရဲစခန်းကဆက်သွယ်ရှာဖွေရမှာမတွေ့ရှိတဲ့အတွက်တရားခံပြေးဖြစ်ကျင်ညာခဲ့တာဖြစ်ပါတယ်ဒီလိုတရားခံပြေးဖြစ်ကျင်ညာခဲ့တဲ့အပေါ်တရားလိုဒေါ်နီလာသိန်းကဂုံတိတ်ခါညှိုးနှံစီမှုနဲ့မြန်ကုန်းရဲစခန်းမှုကိုပြန်လည်တရားစွဲဆိုလိုက်တာလည်းဖြစ်ပါတယ်ရှင်ညဉ့်ညစွာအာဏာလွှဲပြောင်းရေးဆောင်ရွက်နေချိန်မှာတိုင်းပြည်မငြိမ်မသက်မှုတွေဖြစ်လာအောင်ဖွဲ့စည်းတစ်ခုကဆောင်ရွက်နေရလို့88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကဥမင်းဇယကပြောကြားလိုက်ပါတယ်။ဥဖြိုမင်းသိန်းနဲ့လွတ်တော်ကိုယ်စားလှယ်တဦးကိုအရေးယူပေးဖို့လဲကူးမြို့နယ်ကပြည်သူအင်အား 2000 လောက်မက်ရှလ21ရက်နေ့က6ခန့်ဆန္ဒထုတ်ဖော်ခဲ့တဲ့ပေါ်88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူအဖွဲ့အစည်းကဥမင်းဇယက MCN သတင်းဌာနနဲ့တီးတန့်တွေ့ဆုံပြီးမြန်ကတ်မှာအဲ့ဒီလိုသုံးသပ်ပြောကြားလိုက်တာဖြစ်ပါရှင်။ကျွန်တော်တို့ဒီရွေးချက်ခံ NLDအမတ်တချို့ကိုနော်နှုတ်ထွက်ပေးပါဆိုပြီးတောင်းဆိုတယ်ဆိုတော့ဒါတွေကဥမာဆိုတော့ဒါကော်မရှင်ကိစ္စဗျာဟုတ်လားနော်ရွေးကောက်ပွဲမတမာမှုတွေလုပ်ခဲ့တယ်ရွေးကောက်ပွဲဥပဒေနဲ့ညှဉ်းဆုံးနေဆိုရင်ရွေးကောက်ပွဲကော်မရှင်ကနေဗျာဒါကိုသူတို့ကသူစီစစ်မယ်သူတို့ကသူဒါကိုတရားစီရင်မယ်ကွာဗျာနော်ဒါကော်မရှင်လုပ်ရမယ်လို့အဲ့ဒါကိုဒါလူတို့ထောင်နဲ့ချီပြီးတော့နော်ဒါအင်အားပဲအကြက်ကန်တဲ့သဘောဗျာဥပဒေကိုအကြက်ကန်တဲ့သဘောဆိုတော့ဒါကျွန်တော်တို့မြင်တယ်လို့မြင်တယ်ဗျာအဲ့တော့ဆိုတော့ဒံဟာတွေကလည်းဘလို့ပြောမယ်ဆိုတော့အခုလိုမတိတိကျကျနဲ့အာဏာလွှဲပြောင်းမှု
ချောချောမွေးဖြစ်အောင်စူးစမ်းနေစဉ်ကာလမှာတဆုံတရားသောအထင်ငော့တွေတဆုံတရားသောပုတ်တိုက်မှုတွေဖြစ်အောင်ရည်ရွယ်ပြီးတော့ဖန်တီးတယ်လို့ယူဆရောက်တဲ့အခြေအနေတွေဖြစ်နေတယ်ဒါကြောင့်ကျွန်တော်တို့ကစိတ်ပူတယ်မြန်မာနိုင်ငံရဲ့မကြခင်မှာပေါ်ပေါက်လာတော့မဲ့အစိုးရတဲ့အနေနဲ့မြန်မာတရုတ်ဆက်ဆံရေးကိုပုံမတိုးမြင့်ဆောင်ရွက်သွားမယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဗဟုကော်မတီဖွဲ့ဝင်တဦးကပြောကြားလိုက်ပါတယ်ဒီသတင်းကို MCN သတင်းတော့အေးမြက်ကတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံမှာမကြခင်မှာပေါ်ပေါက်လာတော့မဲ့ဆိုရအနေနဲ့မြန်မာတရုတ်ဆက်ဆံရေးကိုပုံမတိုးမြင့်ဆောင်ရွက်သွားမယ်လို့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဗဟုကော်မတီအဖွဲ့ဝင်တဦးဖြစ်တဲ့မုံရအောင်ရှင်ကိုကိုကပြီးCCTV သတင်းတပုတ်မှာဖော်ပြချက်ကိုရိုက်တာသတင်းတပုတ်ကပြန်လည်ဖော်ပြလာပါတယ်။အင်းဒီချင်းနိုင်ငံရဲ့ဆက်ဆံရေးကစောစောကပြောလို့ပဲသူကသဘောထားကြည့်ရမယ်။ဟိုလားနိုင်ငံဖြစ်ကြည့်မပြတ်အောင်လုပ်ရမယ်။အဲ့ဒါရှိ။နောက်တစ်ချက်ကထပ်ပြီးတော့ဒီဗမာနိုင်ငံနဲ့တရုတ်နိုင်ငံရဲ့ဆက်ဆံရေးကောင်းနိုင်တဲ့ကောင်းခဲ့တဲ့အလားအလာပဲဆိုလို့ရှိရင်ပန်တော့ပုံငါချက်ပဲ။ဆိုတော့တနိုင်ငံရဲ့ဒီလိုမျိုးမစွတ်ပဲနဲ့ဒီမကျူးကျော်နဲ့ကြည့်စားရမယ်ဒီအရင်နဲ့အဲ့ဒီလမ်းကြောင်းနဲ့တို့သွားနေကြတာတို့တို့နဲ့ဒီဥနိုင်ငံကလည်းဒီဟာကိုလက်ခံတာတဲ့အတွက်ကြောင့်မြန်မာနိုင်ငံနဲ့ဆက်ဆံရေးကတော့မကြခင်မှာပေါ်ပေါက်လာဖို့ရှိနေတဲ့တမရဦးထင်ကျော်တင်ပြတဲ့အစိုးရတဲ့အနေနဲ့အရင်အစိုးရလက်ထက်တွေကတရုတ်နိုင်ငံနဲ့ချုပ်ဆိုခဲ့တဲ့ဖွံ့ဖြိုးရေးစီမံကိန်းတွေတဲကလူ widetilde များထင်ရှားတဲ့မြစ်ဆုံဆဲစီမံကိန်းအပါအဝင်လက်ပတောင်းတောင်စီမံကိန်းတွေနဲ့ပတ်သက်ပြီးကင်တွယ်ဖြည့်ရှင်းရဖို့ရှိနေတာပါမြန်မာနိုင်ငံကမျောလင်းပြည့်ရှိနိုင်တဲ့ချက်တွေအများကြီးရှိတယ်။နံပါတ်၁ကတော့ကုန်သွယ်ရေးနဲ့ကုန်သွယ်စည်းဝါးနဲ့ဒီအတတ်ပညာတွေပြုပြယူကြ။လက်ရှိအချိန်မှာတော့တရုတ်နိုင်ငံကရင်းနှီးမြှုပ်နှံမှုတွေနဲ့ပြုလုပ်နေတဲ့မြန်မာနိုင်ငံအတွင်းကတဘာဝတန်ရန်စာတာထုတ်ယူရေးဖွံ့ဖြိုးရေးစီမံကိန်းတွေအပေါ်နိုင်ငံရေးအင်အားစုတွေနဲ့ဒေသခံပြည်သူတွေကဝေဖန်မှုတွေလည်းရှိနေတာဖြစ်ပါတယ်ရှင်။ဒုက္ခသည်ရေထိုင်းဆိုရနဲ့မြန်မာဆိုရအကြားပြန်လည်ဆွေးနွေးကြဖို့ကုလသမဂ္ဂကတိုက်တွန်းလိုက်ပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR လက်ထောက်အကြီးအကဲတဦးဖြစ်သူဗော်ဂါတာကပြောကြားလိုက်တဲ့အကြောင်းဘန်ကောက်ပို့စ်သတင်းစာကမတ်လ22ရက်နေ့ကဖော်ပြလာတာပါ။အဲ့လိုဖော်ပြတဲ့နေရာမှာတော့နေဆက်ဖြတ်ကျော်ဒုက္ခသည်တွေရဲ့နှစ်ပေါင်းများစွာခံစားလာရတဲ့ဒုက္ခတွေအဆုံးသတ်ဖို့အတွက်ဆွေးနွေးကြဖို့ကိုလည်းနောင်ပေါ်ပေါက်လာမယ့်မြန်မာဆိုရကိုတိုက်တွန်းလိုက်ပါတယ်။ဒါအပြင်နေဆက်ဖြတ်ကျော်ဒုက္ခသည်တွေရဲ့Time မြန်မာနဲ့ UNHCR ကြား3ဦး3ပတ်သဘောတူစာချုပ်ချုပ်ဆိုနိုင်မှုမျှော်လင့်ကြောင်းလည်းပြောကြားခဲ့ပါတယ်ရှင် MCN သတင်းဌာနကလည်းညနေ 6:00 ချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးကြတာဖြစ်ပါတယ်။နောက်တွေတွေမှာဆိုရင်လည်းထူးခြားတဲ့သတင်းတွေကိုစူးစီးတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ပါတယ်။ထုတ်လွှင့်ပြီးသားနေ့စဉ်ရုပ်သံသတင်းအစီအစဉ်တွေကိုတော့ www.mcntv.news မှာကြည့်ရှုနိုင်မှာဖြစ်သလိုလူမှုကွန်ရက်စာမျက်နှာ Facebook မှာဆိုရင်တော့ MCN TV News အမည်နဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN ရဲ့နေ့စဉ်ရုပ်သံအစီအစဉ်တွေကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်မယူဝေမွန်ပါ။